ီလဂီလောပစိဘလုကဆာယောဘလုဖိုဒူမာလောတဏိညာဤနေပကမာလိုတကုတာဂီအခုတော်လဲအမိဝဲတာတာဆေနတာအူမူအဖို့တဲ့အကင်းနေလောဖဲဖိလိပိဆဒုတအစဘုတစီတတစီလူနေပါဖလာဝဲတာဘူတီဝဲတီဟုယပယတလယမာနေလီတာလီနေတမိပါမိမိတာတမိဟုယမာယပတာပိနောယတလဒါအူလဲယလောခီဒေါ်ယယူခောယတာစုဒါအူလဲယမိညာဒေါ်ယခိတဘလုစုတာပနောအိုအိုဒီတိုယကနီဘာဒါဘလုဘာခါဒေါ်ယွာအတာကုထောထောလဲယေရှုခရစ်အပူနေနော်လီဆာစီတတော်ဝဲနေနေမေစောပေါ်လူပဖလားထောဝဲတာအဝဲအတပတုပတာဗောနော်အဝဲပတုပတာဝဲလဲလဲယမန်နီလီယလဲယပွဲလီတမီပါမိမိတော့ကတာလဲအဝဲမောင်းနေမိတာမနုလဲဒါအိုမူအဘူးကွိအတာအမူအလော်လီးတီတပါတာအမူလအထောတာဒီကစားရတာအမူလထောတာယေရှုခရစ်တာအမူလထောတာတာအဖူတီတပါနီပါတပီနိုကွေဝဲတာမိမိတခေါနေနီအဝဲပါကီဝဲတာအတာအမူအဖောတဲနီတိုတော့အဝဲကိုအမူမာလာကပေါ်ကီကစားရွာတော့အဝဲမူလာစီကော့ဝဲတာလဲဒါဘလူးတာဖူလဲကစားယေရှုခရစ်ကီယောအဂီအခုတော့အဝဲကွာခေါ်ဝဲတာစုဟုတ်တယ်လို့လည်းအမိညာတော့အဝဲခေတဘလူဝဲလို့နေအဝဲပါဖလားထော်ဝဲတာတော့နေပတိနေပါလို့မူမစတနီယာကြီးနေနေဒါလည်းအကမာလောဖကွေပွားတော့ပတာအုံမှုအဖို့တဲ့ဒီတဖာဦးဝဲတာအာမာတနီယာကြီးနေပပိဆိုးကမှုကီပတာအုံမှုအဖို့တဲ့ယတာအုံမှုဖို့တဲ့မင်းဒါမနုလေနေအာရတကိနေဒီပမီဝဲတာမောပါဒီတဖာသူ့နေယတာအုံမှုအဖို့တဲ့နေယကဒီတို့တော့ယကကဲထော်ဝါတကလည်းဂီပါတကလည်းဂီခရစ်ဖို့တကလည်းဂီဘဝမာတတာခုခုစော်တကလည်းဂီအဝိနေနေမိတာပတာတူတီတဖာတော့ဗောနော်ပတေတော့ကဲထော်ပွားလည်းအကအကလူအလူအပွေးတူတောက်အမှုဟောက်ဟောက်ကိုနေပါပစက်ကဲထော်ပွားလည်းအမှုကဲဘလူလည်းပွားအားကားအောတပွားကြတယ်နေလောအဝိနေနေမိအာရတကီပဝဲပွားစုကိနာဂီတာတီတဖာအတောက်အမှုဖို့တဲ့တော့ပတာအမှုနေပစက်လည်းပတာအမှုကိုရွာလာကပေါ်ကူဖလားတော်စီကော့နေလားပါစာတော့အဆုအဘလို့နေနေဒါစောတနိပွားဒါတူဥတာဥဒါတူဘာဒုတာဘာထီတီတပါနေမပွားလက်တော်ဝေးအခုနေနေပတာအမှုနေနေတထော်မကီပတာအမှုအဖို့တယ်လဲပါဒီကဲထော်တာသေးလို့လက်တားရခုတော့ပကပါတဆဲလပတာအမှုအဖို့တယ်နေမီတာအကားလို့လားလေယမတတာခုခုစော်ဘူးနေဒီယတလေခေါဖလို့တီတပါကလာနေဘဝဲခိုင်ဖင်းဖို့တီတပါပကေလော်လို့မြောင်းမြဖြာဘူးတရီလို့မူလို့ကဝော်တော့ဖဲနေနေလေယဒူတော်ယတာဘူးဘူးနေအကျုပ်ဖို့တကနေလော့တဲ့သီးဝဲတာလေထီကလာပေါ့နော်ဖဲနေစက်ကတနေသဘာဒူဒူမာလို့ယဒေါ်လော်လို့ထီကခုယဟောလို့သာဘာစတော့ဒါလေအဒုတီနော်ထိုကီကနေဒါမနုလေဒီယတုဥတာဥယတပါဒူပါတိအတုနီယပလေယဘောအူအာတိတဖာစီကောအဝဲတိသူပါဒူတပါတိသူဥတာဥစီကောလောတော့ပတာဟေဒဘလိုနီအဖော်တန်နီမီတာမနုလေဒီတော့ပဝဲတိတဖာပကဟေမာခရီယိုပလေအတာရဒက်ကလလဒါဥဖူတဖူဝေးအဘူးနေလောအခုတော့ပတာတူတိတဖာဒီတော့တလောမာတိဒီနေအတုနီနေယဲဒီရှမီယဲတာကရုခိုတကသူ့အနေနဲ့ယူအမှုအတားလယကဘာဟီဟီဘာကီယဖို့မှုယဖို့ခွာတည်တပါဤသို့တော့ဒါသူဥတဥတမီနေအဝဲတည်လေခေါဖလိုဝဲကနေစီကော့နေလောအခုတော့ဖဲနေနေယတာသူဥတဥတည်တပါယတာသူပါတို့တပါထီတည်တပါနေယဘာပါတပိနောကွေတော့ယဘာကော့ကီယပလေယပေါ်တည်တပါယဖို့မှုဖို့ခွာတည်တပါတော့ပကတူတကုတာတော့ပဟီဟီဘာလူတကုပတတော့အနာဝဲနေနေကျိုးဖိုးတီတပါဟီထော်တာအဂိတတော့ရေးရလေလောလို့ထီရကုတော့ယခိမထုကပါတာတော့ပခော့ကွာခုနာတီတပါဟဲလောပပကဒုတကုဒါဂီတာဝောတီတပါဖဲနေနေဒါလေခော့ပလုတတော်ဝဲနေနုတိညာရတာမလို့လေဖဲပဝဲတီတပါပပကွာစမေဒါတူမာနုတပါထီဒါတူဥတဥဒါပလီတာဖုအစကတော်နေပွာလောပူလောပခုပခတိတပါစီကောဘာကွာစမေဒါတော့ပွာတမီခောလောနော်တဏိယိုင်းနေဒီပိပိရှိခိုခောကိုတိတပါသူပမိဘာကွာစမေတော့ဒါသူဥတဥနေရှိဖို့ခောမှုတိတပါခဲလန်နေဘာကွာစမေဒါတမီခောတော့ပွာလောဖဲနေနေ
ပကပပတသူဥတဥလဲနော်ဂီတတော့ပကသူဥတဥပကအိုလတသူဥတဥဘူးတသေးပါပဖောတန်နေတမီတာဝဲနေမှာပဖောတန်နေမီလပကဟီကီပရှိဘူးခောဖို့ဒီတပါတာအတာကွီပကဟီကီရှိဘူးခောဖို့ဒီပါတာမီတာဘခုတော့ဖဲနေဆက်တော့လတသူဥတဥဒတာဒါသူပါဒုတပါတိဟိုးနေနေတာပင်တော့ကွေနေတာဦးမှုဖောတန်နေဒီနေ့ရက်နေ့ပတာဦးမှုဖောတန်နေပဲတော့ကဲထော်ဘွာလအကဲဘလူလပရှိဘူးခောဖို့ပဲတော့ကဲထော်လဘွာလအုံမှုမာလာကဘောကဆာရပဲတော့ကဲထော်ဘွာလအကဲဘလူလပပကောအော်လောနေဘသူတာပင်တော့ဒီမူပါတော့တော့ပွဲတေဘသူတဖိုကတ်ဘသူတတဆဲထဲလပတာတူပါခောပါဒီမိမိတကောပကတာဆဲလပတာဦးမှုဖောတန်ပကဘူးမာလာကပေါကဆာရတော့ပကဘူးကဲဘလူလပွားအာရဝအခင်းနေမိတာဆောလို့မိတာဟိရီပါလို့မူဆာနာရီနေလို့မောရဆူရီကိပွဲကိုနီနော်ကားတဲ့ကိခိဘာတုကဖတ်ကိုဘာရောပနာလေယေရှုခရစ်မိတာကိုကိခေါ်ကိစာနေလို့စိမလူနာတို့မာလနေကလူနေကထားတီတပါခိုးနေလို့ဘဝဲတီတပါဘသူတတဆဲထဲလပတာသူမာနုတပါတိပတာသူဥတဥဒီမိမိတကောပကတဆဲလပတာမှုဖို့တဲ့တော့ပကကဲထောပွာလဲအိုမူမာလာကပေါ်ကဆိုင်ရွာတော့ကဲထောဝဒဘလပရှိပခေါ်တော့ပွာလဲပဘကဝတိတဖာဝကတိတော့တိုင်ညတော့မဆဘာနေတကေလက်ခရီမီနေပခိနာလောဘာရောအာမီမောယွာဆိုကိနာတော့ကွာကိနာတကေမောယွာတုကဘောထောနာလဲအမေတော့ဒုပါနာလဲအမှုဖို့တကေမောယွာပါထောမေလဲနလို့တော့ဟီလောနာလဲဒါခုဒါဖို့တကေအာမီအာမင်အာ